Aloma Mingla Bakamia, Yakuchina Dwame now so ya nanga the garden in the Bogaro. Genoa a Nijin Tine Nanga, less sheep pipianide, Kabala Kitoa Lunga and a seaboy John, the sea the Zombe Piparakamia. Genoa Channel Lego like follow net, see fell lady, look beta jabule, Mita Yakanjin Barakamia. A young also showed to be see Gala at Tine Nanga Bangal Muha. ချောက်ကန်နေပြီးအရက်ဘာစားတောက်ဆိုင်ဈေးဆိုင်တွေနဲ့ဟိုတယ်တွေဟာလဲယခုအချိန်မှာဟာလာဟင်းလင်းဖြစ်နေတယ်လို့သိရပါတယ်ခင်ဗျာပြီးခဲ့တဲ့မက်ချ်လာကလေးကကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုထိန်းချုပ်ဖို့နိုင်ငံအတွင်းဝင်ပေါက်တွေနဲ့နေဆက်ကိတ်တွေကိုပိတ်ခဲ့တဲ့ထိုင်းနိုင်ငံမှာခီးသွွားဧည့်သည်တွေပျောက်ချင်းမလားပျောက်နေခဲ့တာပါခင်ဗျာ ကမ္ဘာလက်ခီးတွားလုပ်ငန်းနဲ့ဝင်ငွေအမြောက်များနှစ်စဉ်ရှာဖွေနိုင်ခဲ့တဲ့ထိုင်းနိုင်ငံဟာယခု2020ခုနှစ်မှာတော့ယခင်နှစ်တွေထက်ခီးတွားဧည့်သည် 80%ရာခိုင်နှုန်းလောက်ကျဆင်းမယ်လို့ခန့်မှန်းထားကြောင်းသိရပါတယ်။ကမ္ဘာလက်ခီးတွားလုပ်ငန်းကရတဲ့ဝင်ငွေဟာထိုင်းနိုင်ငံရဲ့ စီးပွားရေးပညာရှင်တွေတုံ့သက်ခံမှန်းထားတာကတော့ထိုင်းနိုင်ငံအနေနဲ့2019ခုနှစ်ကလိုစံချိန်တင်ခီးတွားဥယျာဉ်တန်40%ရခဲ့တဲ့ခီးတွားဝင်ရောက်မှုမျိုးကိုပြန်ရဖို့နောက်ထပ်နှစ်များစွာစောင့်ရအောင်မယ်လို့သိရပါတယ်။ထိုင်းနိုင်ငံဘိုဟိုဘန်ရဲ့ခန့်မှန်းချက်အရဆိုရင်လူပေါင်း8တန်းကျော်ဟာထိုင်းနိုင်ငံလော်ဒေါင်းအတွင်းမှာအလုပ်လက်မဲ့ဖြစ်ကြရတယ်လို့သိရပါတယ်။ ကမ္ဘာဘဏ်ကလည်းထိုင်းနိုင်ငံအနေနဲ့ယခင်စီးပွားရေးအခြေအနေမျိုးကိုပြန်ရဖို့အနည်းဆုံးနှစ်နှစ်လောက်စောင့်ရမယ်လို့ခန့်မှန်းထားပါတယ်။ဒါပေမဲ့လည်းထိုင်းနိုင်ငံရဲ့တင်းကျပ်လာတဲ့ခီးတွားလာခွင့်ပိတ်ပင်မှုတွေဟာထိုင်းလူထုရဲ့စံမာရေးအပေါ်ထိရောက်တဲ့အကျိုးသက်ရောက်မှုရှိတာကတော့ညှိနှိုင်းရတဲ့အချက်ပဲဖြစ်ပါတယ်။ထိုင်းမှာပြည်တွင်းကူးစက်မှုလုံးဝမရှိတာကတော့လွန်ခဲ
ဒီနေ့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 ဒ